မကွေးတိုင်းမင်းဘူးခရိုင်စေတုတ္တရာမြို့နယ်ထဲမှာရှိတဲ့လုံကြီးကျွော်ကိုစစ်ကောင်စီတပ်ဖွဲ့ကဝင်ရောက်မိရှို့ဖျက်ဆီးခဲ့လို့နေအိမ်ပေါင်း103လုံးမိလောင်ဖျက်ဆီးသွားတယ်လို့မင်းဘူးခရိုင်တရင်သုံးဖွဲ့ထံကနေသိရပါဗယ်ဖေဖော်ဝါရီလ25ရက်နေ့မနက်ပိုင်းကလက်ပံချင်းကျွော်ကနေထွက်လာတဲ့အင်အား150ပါစစ်ကောင်စီစစ်ကြောင်းနဲ့ဒေသကာကွယ်တပ်ဖွဲ့များအကြားတိုက်ပွဲဖြစ်ပွားပြီးနောက်နေ့လယ်ပိုင်းမှာလုံကြီးကျွော်ကိုစစ်ကောင်စီတပ်ဖွဲ့ကဝင်ရောက်မိရှို့ဖျက်ဆီးသွားတာဖြစ်တယ်လို့မင်းဘူးခရိုင်တရင်သုံးတာဝန်ရှိသူတို့ကပြောပါတယ်ဟုတ်25ရက်နေ့ကပါသူတို့ဟိုလေလက်ပံချင်းရွာပေါ်နေပြီးတော့စစ်ကြောင်းထိုးလာတယ်ပေါ့အဲ့ရနေပြီးတော့သူတို့ကအင်အား150လောက်နဲ့စစ်ကြောင်းထိုးလာပေါ့အဲ့မှာကျွန်တော်တို့မြန်မာခရိုင်တိုင်ရင်သုံးနေပေါ့လေထိတိမှုဖြစ်တယ်ပေါ့ထိတိမှုဖြစ်တဲ့ဆွဲမှာကျွန်တော်တို့သူတို့အင်အားတာလုံးနဲ့တော့ကျွန်တော်တို့စုပ်ပြီးဟိုစုပ်ပြီးလဲရတဲ့အချိန်မှာပေါ့သူတို့ကနေပြီးတော့ရွာကိုမီးရှို့သွားပေါ့အိမ်ကြီးကတော့မီးရှို့ခံအင်ကြီးကတော့100တောင်ရင်တော့မီးရှို့ခံရတယ်ပေါ့ဆေးလုတ်ပြာမျိုးနေမှာတော့ဒါပထမဆုံးမီးရှို့ခံရတဲ့ရွာဖြစ်သွားတာပေါ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြားဖြစ်ပွားခဲ့တဲ့တိုက်ပွဲဟာ၄နာရီလောက်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၅ဦးထက်မနည်းသေဆုံးနိုင်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါတယ်စစ်ကောင်စီတပ်ဖွဲ့ရဲ့မိရှို့ဖျက်ဆီးမှုကြောင့်လုံကြီးကျေးရွာကဒေသခံပြည်သူ400ကျော်လောက်မိဘတင်ခဲ့ရပြီးလက်ရှိအချိန်မှာအစားအသောက်နဲ့ဆေးဝါးတွေလိုအပ်နေတယ်လို့ဒေသတွင်းကူညီဆောင်ရွက်မှုတွေပေးနေတဲ့ People Supporter Foundation အဖွဲ့တာဝန်ခံမဦးစွန်ကပြောပါတယ်အခုစစ်ရှောင်နေရာကြတော့400ကျော်450ကျော်လောက်စစ်ရှောင်ထားရပါတယ်အခြေခံစားတောက်ကုန်လိုအပ်တဲ့ရိခါတွေကြတော့အခြေခံစားတောက်ကုန်စီစားဆန်စီစားပါပဲစီဝါရီအနေနဲ့ကြတော့နာစီချောင်းစိုးပြားဒီကူပြောင်းနာစီချောင်းစိုးပြားရဲပြီးတော့စိတ်ချမ်းမာရေရောစိတ်တရားရတာလေးကြီးရဲတော့နေတော့ရှိပါရဲ့ရှင်ကျွန်တော်အနေနဲ့ကုစစ်ပေးတင်ပြည်သူတွေကိုအကောင်းဆုံးကုညီထောက်ပံ့ပေးနေဖို့ကြိုးစားနေပါရဲ့ရှင်ပြီးတော့တန်းနိုင်သမျှတခြားဖွဲ့ဝင်တွေလည်းကုညီပံ့ပိုးပေးဖို့လည်းလုံကြီးကျေးရွာကပြည်သူတွေအနေနဲ့ကတော့စစ်ကြောင်းထွက်လာတာကိုကြိုတင်သိရှိခဲ့လို့ဘေးလွတ်ရာကိုတိမ်းရှောင်နိုင်ခဲ့ပေမဲ့နေအိမ်တွေကတော့စစ်ကောင်စီတပ်ရဲ့မိရှုဖျက်ဆီးခြင်းကိုခံလိုက်ရတာပဲဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ကယခုရပိုင်အတွင်းစေတုတ္တရာမြို့နယ်ထဲမှာစစ်ကြောင်းတွေခက်ဆိတ်ဆိတ်လှုပ်ရှားပြင်ဆင်နေလို့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကလည်းခံစစ်အတွက်အကောင်းဆုံးပြင်ဆင်ထားဖို့လိုအပ်နေတယ်လို့မင်းဘူးခရိုင်တရင်သုံးကတာဝန်ရှိသူကပြောဆိုထားပါတယ်ခင်ဗျာမြစီမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင်းရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်ဒါကြောင့်အခုပဲပံ့ပိုးမှုကိုစတင်လိုက်ပါ